ဒေသရှင်နေဖို့မှအတောကာရမှာမစိုးရင်တခြင်းကိုဖြောပြရန်အတွက်ဖိတ်ခေါ်ပါတယ်အလုံးမင်္ဂလာပါ။အတောကရာမမစိုးရင်မြမဖုံးတော်ကြီးချောင်းကြီးတို့တချင်းရေးဆက်ဒီဆိုခွင့်ပြုတဲ့ဆယ်တော်ဖျားနဲ့မိသားစုတွေအလုံးကျေးဇူးထူးတင်ပါတယ်ဖေဟာ။တပြီတော့နေဘုံမအတောကရာမမစိုးရင်မြမဖုံးတော်ကြီးချောင်းကြီးရဲ့ဒေသချင်းကိုဒီဆိုခွင့်ပြုပါခင်ဗျာ။တနေပမာမြမပြေမဟုတ်တဲ့တိုင်းတပါးမှာဗုဒ္ဓသာသနာအလင်းရောင်ဖြာမလေးရှားနိုင်ငံဂျိုးဟိုးစီနိုင်မြို့မှာရွှေမြမာတွေယုံကြည်အားထားကိုယ်ဝဲကြားရမြတ်သောနေရာဒါနသီလဘာဝနာညွန်ဆိုဆုံးမလမ်းပြပေးလို့သာအဖို့တန်နဲ့ရရနာအာတောကာရာမမစိုးရင်ကြောင်းကြီးတည်ရှိနေရာချက်သေးအပြားတနေပမာမြမပြေမဟုတ်တဲ့တိုင်းတပါးမှာဗုဒ္ဓသာသနာအလင်းရောင်ဖျာမလေးရှားနိုင်ငံဂျိုးဟိုးစီနိုင်မြို့မှာရွှေမြမာတွေယုံကြည်အားထားကိုဝဲကြားရမြတ်သောနေရာဒါနသီလဘာဝနာညွန်ဆိုဆုံးမလမ်းပြပေးလို့သာအဖို့တန်နဲ့ရရနာအတော့ကာရာမမစိုးရင်ကြောင်းကြီးတည်ရှိနေရာမလေးရှားရောက်မြန်မာပြည်သားတို့ဘာသာတရားမမေ့ကြစေဖို့အလူရည်ဆက်လက်နဲ့မကွာအကျိုးမျိုးလို့ဘာသာသနာပြုဆရာတော်တည်သွန်းစံပြောတာရင်နာရင်မြောင်မကြံဥခိုက်ပူတော်ပင်ဖိတ်ချကုတော်အာတောကာရာမမစိုးရင်ကြောင်းတော်တိုင်းတစ်ပါးမြေမှာသာသနာပြုလို့သာဓုအချင်းချင်းခေါ်ဆူလူညာစွာနှစ်စင်ဘုံကထိန်ပွဲနွဲပြောလို့သာရိုးရာမပြတ်တဲ့မြမအစင်လာတစ်နှစ်တစ်ခါမို့သာစူပေါင်းညီညာဘုံကထိန်ပွဲတော်နွဲလို့ပြောကြတာဘာသာတရားမမိတ်သာစေဖို့အလူရည်ဆက်လက်နဲ့မကွာအကျိုးမျိုးလို့သောဒီဘသာသနာပြုဆရာတော်တည်သွန်းစံပြောတာရင်နာရင်မြောင်မကြံဥခိုက်ပူတော်ပင်ဖိတ်ချကုတော်အာတောကာရာမမစိုးရင်ကြောင်းတော်တိုင်းတစ်ပါးမြေမှာသ
သာသနာပြုလို့သာဓုအချင်းချင်းခေါ်။ဦးစီတို့ဘသာစူရညာစွာနှစ်စင်ဘုံကထိန်ပွဲနွဲပြောလို့လား။ရှိုးရမပြတ်တဲ့မြမအစင်လား။တစ်နှစ်တစ်ခါမို့လား။สุปองญีญาบงกระเถิงเว่อรน้วยโลเปาะจาราโอดีโดวะตันสุดุญะซวานิสินบงกระเถิงเว่อน้วยเปาะโลราชูยามะเป็ดติญะมะเซนลาตะนิดะคาโมราสุปองญีญาบงกระเถิงเว่อรน้วยโลเปาะจาราအလုံးမဲချေးမိုင်းတော့ပါလေ